မင်္ဂလာပါရှင်။ဩဂတ်လ17ရက်နေ့6နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်။နေအိမ်မှာကရုတ်ချင်းတူထားတာကိုအကြောင်းပြပြီးဒေသခံတအူကိုစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောပါရတယ်။အေရီတိုင်းဒေသကြီးဝါခဲမမျိုးနဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးထေအောင်ဟာကိုဗစ် -19 ရောဂါကြောင့်ကွယ်လွန်သွားခဲ့ပါတယ်။အဲ့ဒီသတင်းတွေပါဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ သမောင်းဆောင်သတင်းတပုတ်အနေနဲ့ကချင်ပြည်နယ်ဝိုင်းမော်မြို့ခြေဆိုင်အမှတ်58ချေလင်းတရင်က6စစ်ကောင်စီလက်နက်ကင်တပ်ဖွဲ့ဝင်တွေကမရင်ကျေးရွာကပြည်သူတအူးရဲ့နေအိမ်အတွင်းကရုတ်ချင်းတူးထားတာကိုအကြောင်းပြပြီးဖမ်းဆီးသွားတယ်လို့ဒေသခံတွေထံကနေသိရပါတယ်။ ခလာရ58ဟာနေစဉ်ည8နာရီနောက်ပိုင်းအချိန်တွေမှာလက်နက်ကြီးလက်နက်ငယ်တွေအပြင်တနက်တွင်နေပါဦးတီယာမရှိပြစ်ခတ်မှုတွေရှိနေတဲ့အတွက်မရင်ကျေးရွာကဒေသခံအချို့အနေနဲ့နေအိမ်ခြံဝင်းမှာလုံခြုံတဲ့နေရာတစ်ခုအဖြစ်ကရုတ်ချင်းတွေတူပြီးညစဉ်ညတိုင်းပုန်းခိုနေကြရတာဖြစ်တယ်လို့သိရပါတယ်။ကျွန်တော်ကြားတာကတော့မရင်ကျေးရွာတွေကအိမ်တွေကိုလာစစ်တဲ့အခါမှာကရုတ်ချင်းတူးထားတာတွေ့လို့ဖမ်းသွားတ
လို့မရသေးဘူးလို့ဒေသခံကပြောပါတယ်။ဩဂတ်လ9ရက်ညပိုင်းကကချင်ပြည်နယ်ရှိဘူခါလျက်စီယုံမှာအလုံးလုံးနေကြတဲ့ဝိုင်းမော်ဘူခါလျက်စီယုံဝန်ထမ်း6ဦးကိုလည်းဝိုင်းမော်ခြေဆိုင်ခလာရ58တပ်ဖွဲ့ဝင်တွေကဖမ်းဆီးသွားခဲ့ပါသေးတယ်။ဇူလိုင်လ29ရက်ညပိုင်းကခလာရ58တပ်ရင်းကိုကချင်လွတ်မြောက်ရေးတပ်မတော် KIA ကလာရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်ခလာရ58တပ်တွင်လုံခြုံရေးအကြောင်းပြပြီးစစ်ကောင်စီတပ်ဖွဲ့ကညစဉ်ညတိုင်းဒေသခံပြည်သူတွေရှိရာကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်ခြောက်လှမ်းမှုတွေပြုလုပ်လျက်ရှိတယ်လို့သိရပါတယ်။အဲ့လိုပြုလုပ်နေတဲ့အတွက်ဒေသခံပြည်သူတွေရဲ့နေအိမ်တွေနဲ့အိမ်မွေးတရိစံတွေထိခိုက်သေးကြဆုံးရှုံးမှုတွေရှိနေတယ်လို့လည်းဒေသခံတွေကဆိုပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ AR တိုင်းဒေသကြီးဝါခေမမြို့နယ်အမှတ်1တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးထေအောင်ဟာဩဂတ်လ10ရက်ညပိုင်းက COVID-19 ရောဂါနဲ့အင်းစိန်စည်ယုံမှာကွယ်လွန်သွားခဲ့တယ်လို့သိရပါတယ်ဦးထေအောင်ဟာ COVID-19 ရောဂါကူးစက်ခံခဲ့ရတာကြောင့်အင်းစိန်စည်ယုံမှာဆေးကုသမှုခံယူနေခဲ့တာဖြစ်ပါတယ်။သူဟာယောဂအခမ်းရှိထားသူဖြစ်တယ်လို့လွတ်တော်ကိုယ်စားလှယ်တဦးကဆိုပါတယ်။သူကဝါခေမားကဆိုပေမဲ့ရန်ကုန်မှာပဲအနေများပါတယ်။ဦးထိတ်အောင်ကအသက်69နှစ်လောက်ရှိပြီးကိုဗစ်ဖြစ်လို့အင်းစိန်စည်ယုံမှာဆေးကုသနေရင်းကပဲဆုံးသွားတာပါလို့သူကဆက်လက်ပြောပါတယ်။ဝါခေမားမျိုးနဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးထိတ်အောင်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အရန်ဗဟိုကော်မတီအဖွဲ့ဝင် AR တိုင်းဒေသကြီးအလုံးအမှုဆောင်အဖွဲ့ဝင်တိုင်းဒေသကြီးတောင်သူလယ်သမားရေးရာလုပ်ငန်းအဖွဲ့ဥက္ကဋ္ဌအဖြစ်တာဝန်တွေကိုထမ်းဆောင်ခဲ့သူတဦးလည်းဖြစ်ပါတယ်။ဂံကောကလေးလမ်းမပေါ်မှာအာဏာသိမ်းစစ်ကောင်စီရင်တန်းကိုမိုင်းခွဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား2ဦးသေဆုံးပြီးအနည်းဆုံး3ဦးထိခိုက်ဒဏ်ရာရရှိသွားနိုင်တယ်လို့ရောဒေသကာကွယ်ရေးတပ်ဖွဲ့ WDF ကမျိုးစီမာကိုပြောပါရယ်။အနည်းဆုံးတော့2ဦးသေပြီး3ဦးထိခိုက်သွားနိုင်ပါတယ်။အဲ့ဒီထက်လည်းပိုများနိုင်ပါတယ်လို့ရောဒေသကာကွယ်ရေးတပ်ဖွဲ့ဝင်တဦးကဆိုပါရယ်။စကိုင်းတိုင်းဒေသကြီးကလင်းမြို့ကနေမကွေးတိုင်းဒေသကြီးဂံကောမြို့ဘက်ကိုဂံကောကလေးလမ်းမကြီးအတိုင်းတက်လာတဲ့စစ်ကောင်စီရင်တန်းဟာဩဂတ်လ10ရက်မိုးလွယ်ပိုင်း3နာရီခွဲလောက်ကရောဒေသကာကွယ်ရေးတပ်ဖွဲ့ WDF ရဲ့ပျောက်ကြားစနစ်နဲ့မိုင်းခွဲတိုက်ခိုက်ခံခဲ့ရပြီးရင်တန်းရဲ့နောက်ဆုံးကားဟာမိုင်းထိပြီးကားရှိမှန်နဲ့ဘေးတစ်ချမ်းလုံးပျက်စီးသွားတယ်လို့လည်း WDF တပ်ဖွဲ့ဝင်တဦးကပြောပါတယ်။အိစည်းကားလိုမျိုးကား3စီးတက်လာတာပါကားရဲ့အနောက်အပေါ်အမိုးမှာအပေါက်တစ်ပေါက်ပါပါတယ်။အဲ့ဒီမှာစစ်သားတယောက်စီကတနက်ကင်ပြီးမတ်တက်ရက်လျက်စီးလာတာ။တစည်းကို၈ရောက်လောက်ပါပါတယ်။ကျွန်တော်တို့ကမိုင်းခွဲတိုက်ခိုက်တာနောက်ဆုံးကားမိုင်းထိသွားပါတယ်။ပြန်ပြစ်ခတ်တာမျိုးတော့မရှိပါဘူး။အဲ့ဒီနေရာကနေချက်ချင်းမောင်းထွက်သွားတယ်လို့ WDF တပ်ဖွဲ့ဝင်ကပြောပါတယ်။ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်တွေကိုကာကွယ်ပေးပြီးအာဏာသိမ်းစစ်ကောင်စီရဲ့ရန်နေရာတောက်တိုင်တွေကိုဖျောက်ချသွားမှာဖြစ်တယ်လို့လည်း WDF ကဆိုပါတယ်။ရောဒေသကာကွယ်တပ်ဖွဲ့ WDF ဟာရောဒေသလုံခြုံရေးအတွက်မြို့နယ်၅မြို့နယ်ကစစ်အာဏာရှင်စန့်ကျင်တော်လှန်လူတွေနဲ့ဖွဲ့စည်းထားတဲ့တပ်ဖွဲ့တစ်ခုလည်းဖြစ်ပါတယ်။မန္တလေးမြို့ကအင်အားအကောင်ဆုံးသပိတ်စစ်ကြောင်းတစ်ခုဖြစ်တဲ့မန္တလေးအင်ဂျင်နီယာများအဖွဲ့သပိတ်စစ်ကြောင်းဟာဒီနေ့ဩဂတ်လ17ရက်မိုးလွယ်ပိုင်းလမ်းပေါ်ပြန်ထွက်လာခဲ့ပါတယ်။အကြောင်းမျိုးကြောင့်လအနေငယ်ရနာထားတဲ့မန္တလေးအင်ဂျင်နီယာများအဖွဲ့သပိတ်စစ်ကြောင်းဟာဒီနေ့မှာတော့စစ်အာဏာရှင်စနစ်အလိုမရှိFederal Democracy ရရှိရေးအမျိုးသားညွညွေးဆိုရ NUG ကိုထောက်ခံကြောင်းကြွေးကြော်တဲ့တွင်နဲ့ခြိတက်ဆန္ဒပြခဲ့ကြတာပါ
အဲ့လိုချီတက်ဆန္ဒပြအပြီးမှာမနေ့ကဩဂတ်စ်လ10ရက်ရန်ကုန်44လမ်းမှာကြဆုံးခဲ့သူတွေအတွက်ဝန်ထမ်းချင်းအထိတ်အမှတ်ဖြစ်တမနစ်ငြိမ်သက်ဆုတောင်းခဲ့ကြပါသေးတယ်။ နိုင်ငံတကာဘက်မှာတော့တာဂျီကစ္စတန်နိုင်ငံမှာအကြီးစားချိန်မုံရေးစစ်ကစားလေ့ကျင့်မှုတွေနဲ့အတူပူးရက်စီရေးလေ့ကျင့်မှုတွေကိုရုရှားနိုင်ငံဟာအင်္ဂါနေ့မှာအပြီးသတ်ပြီးဖြစ်ပါတယ်။အာဖဂန်နစ္စတန်နယ်စပ်ဖက်တလွှားမှာတာလီဘန်တွေကမြောက်ပိုင်းနယ်မြေတွေကိုတင်းပြစ်ကြပ်ပြစ်ထိန်းချုပ်နိုင်တော့ဖို့အောင်နိုင်စိတ်မွေးထားနိုင်ပြီဖြစ်တဲ့အချိန်အခါလေးပဲဖြစ်ပါတယ်။ရုရှားနဲ့ခ
po tri pe tat lan tha chain le phit par de afghanistan nai ngam ma american ye shi cha song sit pwe ga ni american u saung ne nyun maung tat twi akon sin tat yut tain mo sa tin saung yet la chain ma taliban ni ye tho sit twi pyin than lo ni da le phit par de tajikistan ga kha myin twon le chin yin mye pyin ma si ye hat yin ni ne tai le yin ni win hin ma wae pyan ni bi တင်ကားတွေဟာလည်းတိုက်ခိုက်ရေးတပ်ဖွဲ့ပုံစံနဲ့ရှင်မောင်းနေကြတာတွေကို AFP သတင်းတောက်တူကမြင်တွေ့သတင်းပေးပို့ပါရတယ်။အစွန်းရောက်တွေကတောင်ပိုင်းကနေကျူးကျော်ဝင်ရောက်လာတာကိုခြေမုံရေးတရန်တုပြစ်မှတ်တွေနဲ့ရုရှား၊တာဂျီကစ္စတန်နဲ့ဥစ်ဘက်ကစ္စတန်တို့တပ်ဖွဲ့ဝင်တွေဟာပူးရဲစီရေးလေ့ကျင့်ခဲ့ကြတာပါ။သတင်းတပတ်တာကြာမြင့်နဲ့အခုစီရေးလေ့ကျင့်မှုမတိုင်ခင်မှာလည်းအာဖဂန်နစ္စတန်နယ်စပ်အနီးမှာရုရှား၊ဥစ်ဘက်ကစ္စတန်ပူးရဲစီရေးလေ့ကျင့်မှုကပြီးခဲ့တဲ့သတင်းပတ်ကမှပြီးစီးထားတာလည်းဖြစ်ပါတယ်။အာဖဂန်နစ္စတန်နိုင်ငံကအခြေအနေဟာတိုးလို့ဆိုးဝါးလာနေပြီးဘာသာရေးစွန့်ရအုပ်စုတွေရဲ့အလဲအာရှနိုင်ငံတွေကနယ်စပ်တွေကိုထိုးဖောက်စိတ်ဝင်မဲ့ချိန်ချောက်မှုတွေကြားမှာတပ်အင်အား 2,500 နဲ့အခုစစ်ရေးလေ့ကျင့်မှုကြီးကိုလှုပ်ဆောင်တာဖြစ်တယ်လို့ရုရှားဗိုလ်စစ်ခရိုင်တပ်မှူးအလက်ဇန်းဒါပင်ကသတင်းတောက်တွေကိုပြောပါတယ်။သုံးနိုင်ငံကစစ်တပ်ဟာဥဆောင်စီမံမှုနဲ့ညှိနှိုင်းဆောင်ရွက်မှုမှာမြင့်မားတဲ့အဆင့်အထိစွမ်းဆောင်နိုင်ခဲ့တယ်လို့၆တွေ့ဒေတာရဲ့တဲမုံတိုင်းနဲ့ရင်ဆိုင်ခဲ့ရတဲ့အခုစီရေးလေ့ကျင့်မှုနဲ့ပတ်သက်ပြီးလာပင်ကပြောပါရယ်အခုစီရေးလေ့ကျင့်မှုမှာပခုံးထန်းလေယာဉ်ကစနစ်တွေတနက်တွေနဲ့ရိုင်ဖယ်တွေကိုအဆင့်မြင့်တင်ဖို့အတွက်တာဂျီကစ္စတန်ကရုရှားစစ်အခြေစိုက်စခန်းစီပေးပို့ခဲ့တာမျိုးလဲဆောင်ရွက်ပါရှိတယ်လို့အလဲပိုင်းစစ်ခရိုင်ရုံးကထုတ်ပြန်ခဲ့ပါရယ်မင်းသမား TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါစောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ရှင်